အားလုံးပဲမင်္ဂလာပါခင်ဗျာဒေါက်တာ Peace ပင်မှာ YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြပရှင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ဒေါက်တာ Peace Video ရဲ့ Comment ထဲမှာမေးထားရပါတော့အိမ်တိမ်မှာစောင့်ထားတဲ့စေဝါးတွေဘာတွေစောင့်ထားရမလဲလို့ကျွန်တော်တို့မေးထားပါတယ်အဒီအကြောင်းအရာကိုကျွန်တော်ပြန်ပြီးတော့ဖြည့်ပေးချင်ပါတယ်ဟုတ်ကဲ့ဒီတော့အိမ်တိမ်မှာဘာစေဝါးတွေစောင့်ထားရမလဲပေါ့နော်ပထမဆုံးအနေနဲ့တော့ကျွန်တော်အားသေးတွေကိုအရင်ဆုံးပြောပြပေးချင်ပါတယ်အားသေးတဲ့မှာဆိုရင်ဒါဗိုက်တာမင် C ပေါ့နော်ဗိုက်တာမင် C ကတော့အိမ်တိုင်းမှာစောင့်ထားသင့်ပါတယ်ဗိုက်တာမင် C ကကျွန်တော်တို့ပုံမှန်အားဖြင့်ကအများကြီးတောက်ဖို့မလိုပါဘူးအဲကိုယ်ခံအားကောင်းဖို့ဆိုရင်ကျွန်တော်တို့တစ်နေ့ကို 100mg ပေါ့နော်တောက်နိုင်မယ်ဆိုရင်ဒါတစ်နေ့စာအတွက်လုံလောက်ပါတယ်ဒါကြောင့်မလို့ကျွန်တော် BBIN ထုတ်တဲ့100mg vitamin C လောက်ဆိုရင် C လောက်ဆိုရင်အဆင်ပြေပါတယ်အရင်အများကြီးမလိုပါဘူးနောက်တစ်ခုကတော့ဗာလဲဆိုတော့ multi vitamin တွေပါကျွန်တော်တို့အားစေတွေပေါ့နော်ဥပမာအပြင်ပြောရရင်တော့ဒါ oramin G လိုမျိုးဒါမှမဟုတ်ရင်လည်း vita cup လိုမျိုးဒီလိုမျိုးအားစေတွေကိုလည်းကျွန်တော်တို့ဆောင်ထားသင့်ပါတယ်တစ်နေ့တစ်လုံးလောက်အမိဝဲပေးရင်အဆင်ပြေပါတယ်တတိယတစ်မျိုးကတော့ 5GC ပေါ့နော် 5GC ဆိုရင် Omega 3 ဒါမှမဟုတ်တချို့လဲ Omega 369 combination နဲ့ထုတ်ကြပါတယ်သူကတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့မကောင်းတဲ့အဆီတွေကိုယောက်ျားစေတယ်သူကိုယ်ထဲကလည်းကောင်းမွန်တဲ့အဆီတစ်မျိုးဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော် 5GC ကိုလည်းတနေ့တစ်လုံးလောက်တော့ပုံမှန်တောက်ပေးတင်ပါတယ်အိမ်မှာစောင့်ထားတင်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်ယောဂဖြစ်လာတဲ့အချိန်မှာတောက်တင်တဲ့စေဝါးတွေကိုပြောပြပေးပါမယ်။ကျွန်တော်တို့ချောင်းဆိုးတယ်ဆိုရင်အိမ်မှာဒါ bronchus တို့ဒါမှမဟုတ်ရင်လည်း escorial တို့ mucosal တို့စတဲ့သေတွေကိုစောင့်ထားသင့်ပါတယ်။ဒါချောင်းဆိုးရင်တောက်လို့ရပါတယ်။နောက်ပြီးတော့ဖျားတက်တယ်ဆိုရင်ကျွန်တော်တို့ paracetamol စောင့်ထားသင့်ပါတယ်။ paracetamol ဒါဖျားရင်တောက်ပေးလို့ရတယ်ပေါ့နော်။နောက်တစ်ခုကတော့ကျွန်တော်တို့ bile out တယ်အစာရင် out တယ်ဆိုရင်OMS ဒါမှမဟုတ်ရင် Criminal S ဒါမျိုးတွေစောင့်ထားပြီးတော့တောက်ပေးလို့ရပါတယ်ဒါပိုက်အောင်တက်တဲ့လူတွေအတွက်ပါနှာစီးတက်တဲ့နှာပိတ်တက်တဲ့ဆိုရင်တော့ Citrusin စောင့်ထားပြီးတော့တောက်ပေးလို့ရပါတယ်ဒါပေမဲ့သူကတစ်ခါတလေမှာကျွန်တော်တို့အိတ်ငိုက်တက်တဲ့အတွက်ကြောင့်ညဘက်တီပဲတောက်ပေးတာတင်တော်ပါတယ်ဒီလောက်ဆိုရင်တော့အိမ်မှာစောင့်ထားတဲ့ဆေးဝါးတွေကိုတည်သွားတော့ပြီလို့ထင်ပါတယ်နောက်ထပ်သိချင်တဲ့အကြောင်းအရာတွေမေးခွန်းတွေရှိရင်လည်းအောက်က comment box ထဲမှာမေးခဲ့လို့ရပါတယ်ကျွန်တော်တို့ပြန်လည်ပြီးဖြေရှင်းပေးပါမယ်ဟုတ်ကဲ့အားလုံးပဲစိတ်ချမ်းသာပြီးကိုကျန်းမာကြပါစေခင်ဗျာ